ယခုနှစ်အတွင်းမြန်မာပြောင်းရဲ့ဈေးကွက်သစ်ဖြစ်တဲ့အိန္ဒိယနိုင်ငံကိုပထမဆုံးအကြိမ်တင်ပို့လျက်ရှိကြောင်းမြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းမှတာဝန်ရှိသူတဦးကပြောပါရယ်အိန္ဒိယကပြောင်းတင်ပို့ရောင်းချတဲ့နိုင်ငံဖြစ်ပေမဲ့ဈေးကွက်လိုအပ်ချက်အရပြန်လည်တင်သွင်းခြင်းဖြစ်တယ်လို့ဆိုပါရယ်နှစ်လအတွင်းမှာတင်မော့ဆယ်စီးစာတန်ချိန်တသိန်းနီးပါးလောက်ဝယ်ယူထားပါရယ်လို့အထွေထွေတွင်ရင်မူဒေါက်တာဖြိုးခုကိုနိုင်ကမကွေးချာနယ်ကိုပြောပါရယ်ပြည်တွင်းကထွက်ရှိတဲ့ပြောင်းတန်ချိန်စုစုပေါင်းရဲ့85ရာခိုင်နှုန်းကိုထိုင်းနိုင်ငံကခွင့်ပြုပေးထားတဲ့အခွန်ကင်းလွတ်ခွင့်ကာလမတ်လကနေဩဂုတ်လအတွင်းအများဆုံးရောင်းချချပါရယ်အရင်ကဆိုရင်မြောက်ပြည်လမ်းကြောင်းကနေနေဆက်ကတဆင့်ပြောင်းကရာနဲ့ချီတည်ယူပို့ဆောင်ခဲ့ပေမဲ့လက်ရှိမှာနေမြေမတည်ငြိမ်မှုကြောင့်တာချီလိတ်နေဆက်ကနေပြောင်းလဲတင်ပို့နေရတယ်လို့ရေလမ်းကြောင်းကနေတင်ပို့လာပါရယ်ထိုင်းစက်ရုံအရောက်ပြောင်းစီကတက်ကီလို10တသမ45ဘတ်ရှိပြီးရန်နောင်းစိတ်ကံအရောက်ပြောင်းတက်ကီလိုကို8တသမ9ဘတ်ကနေ9တသမ4ဘတ်အတွင်းရောင်းချနိုင်ပါ रे ရန်ကုန်စိတ်ကံအရောက်ပြောင်းဝယ်စီကတပိတ်သား1350ကျပ်ကနေ1450ကျပ်အတွင်းရှိပြီးငွေလဲနှုန်းကိစ္စရက်ကြောင့်ဈေးတက်နိုင်ခြေရှိပေမဲ့အများကြီးမျှော်လင့်လို့မရနိုင်ကြောင်းဈေးကွက်ကျွမ်းကျင်သူတို့ကသုံးသပ်ထားပါ रे ပြီးခဲ့တဲ့နှစ်အတွင်းနေဆက်ကုန်သွယ်ရေးဂိတ်တွေကနေထိုင်းနဲ့တရုတ်နိုင်ငံအပါအဝင်BNN ဖိလစ်ပိုင်တို့ကိုပင်လယ်ရေကြောင်းကနေပြောင်းတန့်ချိန်1.5တန်းကျော်ရောင်းပေးနိုင်ခဲ့ကြောင်းစီးပွားကူတန်ရဲ့စည်ရင်းတွေအရာသိရှိရကြောင်းမှာခင်ဗျာ